အဲ့တော့မီဒီယာတွေတော်တော်များလည်းပြောပါတယ်နော်ဟို85ရာရင်တော့မကြော်ရင်ဘယ်လိုလုပ်မလဲမကြော်ရင်ဘယ်လိုမှလုပ်လို့မရအောင်အဓိကအတားစီးရအဲ့ဒါပဲ85ရာခိုင်နှုန်းကြော်မှပြင်လို့ရမယ်ဆိုတဲ့ဟာကတည်စေအခုပြင်ဆင်ရေးပူပေါင်းကော်မတီကတင်သွင်းလာတဲ့ဟိုမှာဆိုရင်တော့ဘာပါလဲဆိုတော့၃ပုံ၂ပုံလို့ပေါ့နော်၃ပုံ၂ပုံလို့ဖြေလျှော့ထားတယ်အဲ့တော့ကောင်းပြီအဲ့တော့လက်ရှိပြောင်းစုလွတ်တော်ကိုယ်စားလှယ်ရဲ့အနေအထားကိုကြည့်ရအောင်ပြောင်းစုလွတ်တော်ကိုယ်စားလှယ်ဒီမှာတမရော်ကာဝေဦးစီးချုပ်ကအမိစင်းတင်သွင်းနေเนาะတမရော်သားလွတ်တော်ကိုယ်စားလှယ်ဒီကတော့အချိန်မွေးလဲတာတမရော်ကာဝေဦးစီးချုပ်ကအမိစင်းကိုပြောင်းလဲပြီးတော့တင်သွင်းလိုက်လို့ရတယ်25ရာခိုင်နှုန်းကအပြည့်ပဲညော့နေရမရှိဘူးဒီဘက်ရွေးကောက်ခံလွတ်တော်ကိုယ်စားလှယ်ဒီမှာကြတော့နေမီဒီသားအခြေအနေရမငင်းချမ်းလို့မတည်ငြိမ်လို့နော်ရွေးကောက်ပွဲမကျင်းပနိုင်တဲ့နေရာတွေရှိတယ်။အစတဲ့ဘော85ရာရင်တော့မပြည့်ဘူး။နော်အကြောင်းကြောင်းကြောင့်လစ်လတ်နေတဲ့နေရာတွေရှိတယ်။နော်တိမ်ပါသွားလိုပဲဖြစ်ဖြစ်တခြားဟလာအမှုခင်းရင်ဆိုင်နေရလိုပဲဖြစ်ဖြစ်အဲ့တော့85ရာခိုင်နှုန်းကတော့ရွေးကောက်ခံကိုယ်စားလှယ်အနေနဲ့ကတော့မပြည့်မီဘူးပေါ့။အဲ့ကြောင့်လို့ဆရာအမြဲတမ်းပြောနေတာကလွတ်တော်ရဲ့ slogan ပေါ့နော်လွတ်တော်ရဲ့စောင်းပုတ်ပြည်သူ့အတန်လွတ်တော်အတန်ပြည်သူစန္ဒလွတ်တော်စန္ဒဆိုတဲ့အတိုင်းပဲပြည်သူတံကိုလွတ်တော်ကြားဖို့လိုတယ်ပြင်ဆင်မဲ့အချက်တိုင်းအချက်တိုင်းဟာပြည်သူတွေကလည်းထဲထဲဝင်ပေါ်တော့ဒီပေါ်မှာဒါပြင်နေတယ်ပြင်တိုက်တယ်ဒါပြင်မှပြည်တွင်းမှာရှိတဲ့လက်နက်ကိုင်ပြိပက္ခတွေရဲ့ငြင်းငြင်းရမယ်နောက်အိန္ဒိယအာဆီယံနိုင်ငံတွေမှာတော့မှနော်ကမ္ဘောဒီးယားလာအိုမြန်မာနဲ့ဗီယက်နမ်ပေါ့နော်ဗီယက်နမ်အများကြီးထောင်ထက်သွားပြီနော်လာအိုဖောက်ထွက်နေပြီကမ္ဘောဒီးယား GDP မြန်မာပြည်ထက်တသားလေးမြင့်နေပေါ့သူတို့လူကြီးနေတာလည်းပါတာပေါ့လေဆိုတဲ့အခါမြန်မာနိုင်ငံရဲ့မြန်မာနိုင်ငံဘာအဓိကမြန်မာနိုင်ငံရဲ့တည်ငြိမ်အေးချမ်းမှုဟာဖွံ့ဖြိုးတိုးတက်မှုနဲ့တိုက်ရိုက်အချိုကျတယ် develop ဖြစ်ဖို့လိုတယ်စီးပွားရေးဖွံ့ဖြိုးတိုးတက်မှနော်လူနေမှုအစဉ်တန်းမြင့်မှအားလုံးက stability ကဖြစ်မယ်။နောက် democracy ဖြစ်စင်နေပေါ့ democratization process တွေကပို့ပြီးတော့မြန်ဆန်လာမယ်။ပို့ပြီးတော့လူတွေဟာဟလာတကယ်ဒီဟိုနိုင်ငံတကာနဲ့ရင်မောင်တန်းနိုင်တဲ့တိုင်းပြည်တစ်ပြည်ကိုတည်ဆောက်နိုင်မယ်။အဲ့တော့ဒီလိုတိုင်းပြည်တစ်ပြည်ကိုတည်ထောင်နိုင်ဖို့အတွက်ဟာဘယ်ဟာတွေကစုညောင်းခလုတ်ဖြစ်နေလဲ။ဘေဟာရီအဟန္တာဖြစ်နေလေအဲ့အဟန္တာတွေဒီစူးတွေကိုနှုတ်ပေးဖို့လိုတယ်ဒီစူးတွေဟာအလုံးနဲ့တည်ပါတယ်2008ဖွဲ့စည်းပုံအခြေခံဥပဒေမှာအများကြီးပဲဘာဖြစ်လို့လို့2008ဖွဲ့စည်းပုံအခြေခံဥပဒေကို15နှစ်လောက်ကြာအောင်ဆွဲခဲ့တယ်ဆွဲခဲ့ပြီမဲ့အဲ့မှာအစုအဖွဲ့10ခုနဲ့ဆွဲခဲ့တယ်ပြည်သူလူထုကိုတကယ်ကိုစားပြုတဲ့ကိုယ်စားလှယ်တွေမပါသလောက်နေတယ်မပါသလောက်ဆိုတော့အနေထားကိုတုံးရမှာပဲတကယ်ကိုဟို negligence ပဲကျန်တာတွေကတော့အစုဖွဲ့တစ်ခုကနေပြီးတော့ organize လုပ်ပြီးတော့ပေါ့နော်ကိုလူနဲ့ကိုဝိုင်းဖွဲ့ပြီးတော့ရေးခဲ့လို့ပဲဒီပေါင်း50လောက် democracy ကိုအနိုင်ကျင့်ခြင်းကိုပြည်သူတွေကကြောကောအောင်ခံနေရတာကြောကောအောင်ခံနေရတာအဲ့တော့အခုကပြည်သူတွေရဲ့ chance ပေါ့ပြည်သူတွေရဲ့အလှည့်ရောက်ပြီးပြည်သူတွေစိတ်ပူသလိုသူလည်းစိတ်ပူပါတယ်မပြင်းနိုင်ရင်ဘာဖြစ်မလဲမပြင်းနိုင်ရင်ခုနပြောဆိုရယ်ဒုံရင်ဒုံရင်ပြန်ဖြစ်နေမှာပဲငြင်းငြမ်းမှုဆိုတာဝေးမှာပဲတိုင်းပြည်ရဲ့ဖွံ့ဖြိုးတိုးတက်မှုဆိုတာဝေးနေမှာပဲအဲ့တော့ဘုံသဘောတူညီချက်ကရထားပြီးပြီတံပရောကာကွယ်ဦးစီးချုပ်ကြီးကိုနှိုက်ကိုကလည်းဖွံ့ဖြိုးအခြေခံဥပဒေဟာပြင်းနေတယ်ပြင်းတိုက်တယ်ပြင်းနေပြင်းတိုက်တဲ့အားတွေကိုပြင်ရမယ်ဆိုပြီးတော့တံပရောသားကိုယ်စားလှယ်ကိုတိုင်ဟောဥရမူရန်တစ်ခုတင်သွင်းထားတယ်။နောက်ပြီးခဲ့တဲ့တတန်းတုန်းကအာနာပါတီပေါ့။အခုလက်ရှိလွတ်တော်ထဲမှာလည်းဒုတိယအင်အားအများဆုံးပါတီဖြစ်တယ်။ပြောင်းလဲကြံ့ခိုင်နေတဲ့ဖွံ့ဖြိုးရေးပါတီကလည်းဥရမူရန်နဲ့တင်သွင်းထားတယ်။လက်ရှိနော်လူထုရဲ့ထောက်ခံမှုအများဆုံးဒုတိယအကြိမ်တတန်းမှာရထားတဲ့ဆရာတို့ NLD ပါတီပေါ့။ NLD ပါတီကတော့ရှင်းပါတယ်နော်ရွေးရွေးကောက်ပွဲကြီးညာစာတမ်းမှာလဲပါတယ်တဆိုင်မတ်တက်လဲဒါကိုကြိုးပမ်းနေတယ်ခွေးခွေးအခြေခံဥပဒေပြင်ရမယ်ဆိုတာ
ဒါကိုလက်ခံယုံကြည်ပြီးသားဖြစ်လို့အခုလိုအားကြိုးမှန်တဲ့ဆောင်ရွက်နေတာပေါ့အဲ့လိုပဲတိုင်းသားပါတီတွေတိုင်းသားလူမျိုးစုတွေကိုကိုးစားပြုတဲ့ပါတီတွေကလည်း3965ချက်မှာပြင်ဆင်ချက်အများဆုံးတင်တာဟာတိုင်းသားပါတီတွေပဲအဲ့တော့ကောင်းပြီပြန်ပြောရရင်လက်ရှိနော်ပြည်သူရဲ့ထောက်ခံမှုကိုအများဆုံးရထားတဲ့မြို့သားဒီမိုကရေစီဖွဲ့ချုပ်เนาะနောက်ပြီးတဲ့အခါကျတော့ရခိုင်အာဏာပါတီဖြစ်ခဲ့တဲ့ပြောင်းလဲကြံ့ခိုင်တဲ့ဘုံမျိုးရေးပါတီတက်မရောတိုင်းရင်းသားပါတီတွေအားလုံးရဲ့ဘုံသဘောတူညီချက်ကတော့ဘာလဲဆိုတော့2008ဖွဲ့စည်းပုံအခြေခံဥပဒေဟာပြင်းထန်ပြင်းထန်တဲ့အခြေအနေရောက်နေပြီပြင်ရတော့မယ်အမြင်တွေမတူတာပဲရှိမယ်အဲ့တော့မတူတဲ့အမြင်တွေကိုဒီချိန်မှာတော့ခဏလေးထားစီခြင်း ਨੇ ဒီချိန်ဟာတကယ်လို့ဖို့အချိန်ရောက်နေပြီဒီချိန်မှာတော့လက်တွဲပြီးတော့ပေါ့နော်ကြံတာတွေကိုခဏဖယ်ထားလိုက်တော့အခုချိန်မှာပြည်သူကိုပဲတက်တဲ့မျက်နှာမူပြီးပြည်သူကိုပဲကြည့်ဖို့လိုတော့တယ်ပြည်သူတန်ကဘာလို့ပြည်သူတန်အစ်ကဘာလို့ပြည်သူကဘာလို့လာနေတော့ဘောလုံးကွဲလို့ပေါ့ဟုတ်လားဂိုးပေါက်လွဲသွားပြီဆိုရင်နော်ဟာကနေဟင်ကနေအတန်ကြီးကဟိုဘောလုံးကွဲနဲ့ဝင်မကြည့်နေတောင်မှ TV က live တွင်နေဟာဆိုတဲ့အတန်းကြီးထွက်လာတာပဲအဲ့တော့အဲ့လူလူရဲ့အတန်းကြီးကဆက်လက်ကြားနေရတာပဲမီဒီယာကြီးလည်းကြားနေရတာပဲလူလူဘာလို့ခြင်းနေဆိုတာကဘာလို့ခြင်းနေဆိုတာကိုပြောကြရအောင်မလို့အဲ့ဒီပုံမှာအခြေတည်ပြီးဆောင်ရွက်ရင်တော့မအောင်မြင်နိုင်ကြဘူးမရှိဘူးအဲ့ဒါမှမဟုတ်ဘဲနဲ့ကိုယ့်ရဲ့ရည်တည်ချက်ကိုပဲပေါ့နော်အစဉ်အမြဲစုပ်ကင်ထားမယ်တို့ရဲ့ရည်တည်ချက်ကတော့ဒီလိုပဲဆိုပြီးတော့ဟလာဟိုအလျှော့မပေးဘူးပေါ့မှန်ပါတယ်အလျှော့ပေးတယ်မပေးဘူးဆိုတာเนาะတယောက်နဲ့တယောက်နဲ့တစ်ဖွဲ့နဲ့တစ်ဖွဲ့နဲ့ negotiate လုပ်တဲ့အခါမှာကိုယ့်ရဲ့အတ္တတွေကိုယ့်ရဲ့မာနတွေကိုယ့်ရဲ့အဖွဲ့စည်းရဲ့လူလားချက်တွေရည်တည်ချက်တွေကိုဒီချိန်မှာတော့ခွာချပလန်ရတော့မယ်ထည့်ထားလိုက်ရတော့မယ်တိုင်းပြည်တိုးတက်ဖို့လိုပြီဆိုတာကဘလို့မှပြေမလို့တဲ့အချက်ပဲတိုင်းပြည်ဖွံ့ဖြိုးတိုးတက်ဖို့တိုင်းပြည်ငြိမ်းချမ်းဖို့ဒီအတွက်ကြောင့်မလို့ညီညွတ်နဲ့လက်တွဲပြီးဆောင်ရွက်မယ်ဆိုရင်တော့85ရာခိုင်နှုန်းမကျော်စရာဘူးမရှိဘူး85ရာခိုင်နှုန်းမကျော်ရင်ဘလို့လုပ်မလဲဆိုရင်ဘလို့မှလုပ်လို့မရပါဘူးဒါကပေးထားချက်ဖြစ်နေလို့ပါအချင်းချင်းပဲညီနေရမှာပဲအချင်းချင်းပဲနားလည်မှုကိုတည်ဆောက်ရမှာပဲပြည်သူတောင်နားထောင်ပြီးတော့ပေါ့နော်အားလုံးညီညွတ်နဲ့စုပေါင်းပြီးကြော်ဖြတ်မှသာဒီအခက်အခဲကိုကြော်လို့ရမယ်မဟုတ်ရင်ရွှေပြည်တော်မျော်တိုင်းဝေးနေအောင်ပါပဲ